Sí. de hoy. ခုမြင်တွေ့နေရတာကတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေလေးရကြောင်ဝင်ရောက်ဆင်းနေပြီးရဲသားပြည်သူ၈ယောက်တပ်ဖက်ခံခဲ့ရတာနေဆလုံးကျော်ဖျက်ဆီးခံခဲ့ရတဲ့စကိုင်းတိုင်း၁၀မြို့နယ်ကပောင်းကြချေးရွာပဲဖြစ်ပါတယ်။အင်အားတရာကျော်ပါတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအောက်တိုဘာ26ရက်မနေ့ပိုင်းကကပောင်းကြချေးရွာကိုဝင်ရောက်ဆင်းနေဖျက်ဆီးခဲ့တာဖြစ်ပြီးအောက်တိုဘာ30ညနေပိုင်းကပြန်လည်ထွက်ခွာသွားပါတယ်။ထွက်ပြေးတိတ်ချောင်နေတဲ့ရွာသားအချို့ဟာရဲစွန့်ပြီးရွာထဲဝင်ကြည့်တဲ့အချိန်မှာဖျက်ဆီးထားတဲ့နေအိမ်တွေကိုတွေ့ရှိရတာဖြစ်ပါတယ်။အိမ်ကတော့ပုံစံမျိုးစုံနဲ့ဖြည့်ဆည်းထားရပါပဲ။ဟိုမိရှုပြီးတော့ပြပုံဖြစ်နေတဲ့အိမ်တွေလည်းရှိတယ်။ခုလိုမျိုးပေါ့နော်။ဟိုလက်နဲ့ကြည့်ရင်လည်းထုပ်ပြီးတော့ပြစ်ထားတဲ့အိမ်တွေလည်းရှိတယ်။ဒီလိုမျိုးချိန်တော့ရပါညာလည်းနဲ့လှိဖြတ်ပြီးတော့မှသူ့ဖြည့်ရိုက်ချက်ထားတဲ့အိမ်တွေလည်းရှိ။ချိန်ကတော့တော်တော်များတယ်။အရင်အိမ်ကြီးအတွက်ပြောမှဆိုရင်တော့အဲ့လိုဘယ်နောက်တော့တည်ပြီးစက်စက်တော့လည်းကျွန်တော်လည်းအဲ့လိုတော့မသိဘူး။အိမ်ကတော့တော်တော်များတယ်။စက်ကောင်စီလက်နဲ့ကိုင်းနေဟာခပေါင်းကြရွက်ကို9ချိန်မြောက်လာရောက်စီးနေတာဖြစ်ပြီးအချိန်တိုင်းမှာလူနေအိမ်တွေကိုဖျက်ဆီးသွားကြောင်းသူကဆက်ပြောပါတယ်။စစ်ကောင်စီလက်နက်ကိုင်တွေကို၆လံပြီးတောထဲမှာပုန်းရှောင်နေရတဲ့အသက်40အရွယ်အမျိုးသမီးကတော့သူ့ရွာကိုပြောင်းတဲ့အချိန်မှာသူ့ရဲ့နေအိမ်ဟာမီးလောင်ပြာကျနေပါပြီ။သူတို့ဝင်ခဲ့ပြီးဆိုတော့တော့ကျမတို့ကနေပြီးအနောက်ကတော့ဂျီကိုမှထွက်ပြေးလိုက်တယ်။ထွက်ပြေးလိုက်ပြီးတော့မှဒီခု28ရက်နေ့ညနေညအိုမှာမီးလောင်တာကိုမြင်ရတယ်။ကျမတို့မျက်စိနဲ့တက်အမြင်တယ်။ဒါပေမဲ့ဘသူအိမ်တို့ကျမတို့တက်တက်ကိုကမသိဘူး။သူလောင်မီမီးရတော့တေချာဘောက်ကိုလောင်မီပါ။အဲ့လိုမျိုးကိုညီမတစ်ယောက်ထိုင်ပြီးပြောနေရတာဒါအခုမှကိုမျက်စိနဲ့တက်အမြင်တော့ ਆ ပဲဒီအခုအိမ်မီးလောင်နေဆိုတဲ့ဟာဥမစစ်သားတွေဟာအောက်ဂုလ26ရက်နေ့ကအသက်30အရွယ်မျိုးသားတူကိုပြစ်တက်ခဲ့တယ်လို့အောက်ဂုလ29ရက်နေ့မှာပုတ်ပွားနေတဲ့ရုပ်လောင်း6လောင်းကိုဒေသခံတွေကကြေးရွာပတ်ဝန်းကျင်မှာတွေ့ရှိခဲ့ပါတယ်စစ်သားတွေပြန်လည်ထွက်ခွာသွားတဲ့အောက်ဂုလ30ရက်နေ့မှာမိမတိနောက်ထပ်ရုပ်လောင်း1လောင်းထပ်မံတွေ့ရှိတာကြောင့်တပ်ဖက်ခံရသူ10ဦးထိရှိကြောင်းမြန်မာနိုင်ငံကအတည်ပြုနိုင်ခဲ့ပါတယ်မနေ့ကနောက်ထပ်တွေ့တဲ့လောင်းကခုစိတ်ကြီးအမြင်မပေါ်သေးဘူး။ဒီလိုကပုတ်ကွာနေတဲ့အနေထားဖြစ်ပြီးတော့လက်တွေ့ကြည့်ရရလဲသူတို့လောက်ထားလားခွေးစားလားအဲ့လိုမျိုးပေါ့နော်။တချို့နေရာတွေကပြတ်နေပြီလေ။အဲ့လိုမျိုးတွေဖြစ်နေရဆိုသူတို့ပဲဖြတ်ထားလားအဲ့လိုမျိုးတော့ခွေးကြိုက်သွားလားဘာလားလဲလို့လည်းမသိနိုင်ဘူး။ခုစိတ်ကြီးလည်းဒီတိုင်းကြီးပဲနဲ့အဲ့မှာအဖြစ်မပေါ်တော့လေ။ဘူးမှလည်းမလုပ်ရဲ။စစ်ကောင်စီလက်နက်ကိုင်တွေရဲ့စီနေမှုကြောင့်နိစက်ရဒေါ်တွေတဲ့ကိုထွက်ပြေးနေရတဲ့ရွာသူရွာသားတွေဟာခုချိန်ထိကြောက်လန့်ပြီးရွာတွေကိုပြန်မဝင်ရဲသေးကြောင်းပြောကြပါတယ်။ပြန်ရသေးဘူးဗျာဟိုကဘယ်လိုမျိုးလဲဟိုကဒီတော့ကတော့တောင်းနေဒီမှာပဲတဲရီတွေတောက်ပြီးတော့နေနေကြတာဗျာဟိုကခုစိတ်မချပါဘူးလို့လေစိတ်မချဘူးအခြေအနေကြောင့်အဲ့လိုညံနေလို့နဲ့ဒီအောက်ဘေးကြီးချတော့မယ်ဒီတော့ငါလည်းမသူမလာဘူးဆိုတော့ကျွန်တော်လည်းပြန်တော့မှဟိုကညံမှုတွေဒီခါတော့ကိုတတ်တာကဆိုကျွန်တော်တော့တိနေအချိန်နဲ့ကြောက်ပြီးတော့ဝင်ရဲကြအောင်ကပောင်းချကြည့်ရကို၄ရက်ကြာဝင်ရောက်ဆင်းနေခဲ့တဲ့စစ်သားတွေဟာလူနေအိမ်တွေကိုဖျက်ဆီးမိရှုခဲ့တဲ့အပြင်ကျေးရွာအတွင်းကကြက်တွေဝက်တွေအများပြားကိုလည်းတပ်ဖြတ်ယူဆောင်သွားကြောင်းဒေသခံတွေကပြောပါတယ်ခင်ဗျာ။